ထောင်း300ဆက်ဆက်ပြီးနှစ်ရသလောက်ကြောက်တည့်ရနှစ်ထောင်းဆက်ခုနှစ်ဇန်နဝါရီလနှစ်ဆက်တည့်ရတနင်္လာနေ့ရန်ကုန်တိုင်းဒေသကြီးမြောက်ကလပ်မြို့နယ်စေတကတုနှစ်ဓမ္မမန္တပ်တွင်ဆင်ကျင်းပပြုလုပ်အပ်သည်စေတကတုနှစ်ရန်ကုန်ဘုရဝဒအသင်းမှတတိယအကြိမ်ဆင်ကျင်းပပြုလုပ်အပ်သည်သာသနာပူဇာမြတ်မင်္ဂလာတရားလှူတော်အထူးဓမ္မသဘင်ခန္ဓာ၌ဟောကြားအပ်သောတုဒ္ဒနှင့်ပညာအကြောင်းတ
Yes, sir, yeah, so much they are already ha. Yamananga no go, Yamananga, Yamalu Muri ye. Sine, Nalone, Yaulara ha. Pekega, Yau de Lusura. A dija, but your nine no leve. Edi Lee has soon it to follow Yare, should be Lori, Yap, Yomasurushi. Eddie Chema. Yes, of Yaya, so my dear Rodi, Yamabi, shall she never look so nine about Yamayas when he yap Yomesu, you know, Yama sat the gonga so that Lekamesu ye. Eddie Chain Nega Yamalu Muri has sat in Lare come, Tibetu Bame and Nuepsidi. Him on that down Megani, send that be Yashin Lare look. The mindset is so that Tigini Poraye Mune Nibonangama Niwari Lumiosa. Eddie Niwari Lumion and Nepali Lumion Namuse, Nepali de Koraka Niwari Surajaro Taja Lumio, Taiwane option. Eddie Niwari Lumuria let Tibetu Bame and Noelupio. Tajamu Yamazagane, Druzagariha Hoyido Dama Malila when a diara down Lansurale to do a misurale to do a nasurale to do a Sirega nave psisi, Kananga vepsisi, trolling alu tones. Yoyi Pondarangilus in a dure Tajamu de Chainunga, Yamalu Muriga. Tagi knew he do a malu, Jujo Gajaraha. The Tamayan ya, Mamulu of Yolumia, no, a John Sine, the Gaonsa, Pamasa, the Gaonga Lusure, Yama. The new Yuri got Sindelare, Senuari, Lipsenine, no, Chenine. So years ago, Chimus, Chenine. No, Chitama Chitade. That's of Yaya, so much a garoria, Beching up. Yamalu Muri Lekhan Chendon La the Le Sura Aro Ye Chi De Chepo. Pyu Yin Jimu Jom Yome Sui Pyu Di Habu Rabada Wini Nusura Tin Sha Nepo. Erilu Pe Cheng Asa Bu Rabada Pshin La Re Sura Aro Pyo Bu Ket. Todo Tigni Kima Jilai Me Sui Edi Seti Yasu Ne Pakan Ket Shin Arahane, not having a new Juba atom who chow. Puraye, so much diarodi, net the gua. Yes, of Yahoja, so much diari. A don't beauty, media language, so that Bali Badama, Yamabi Yoshin Laro. Tiganikima, Babio Night, the Lelusin. Bali net. Yes, of Yahye, so much dia. Don't you read Badazaga? Yes, of Yaya, so much the Yadiha. A bee so so. Ten days social tanina, Yamabi, loop your nine at Haro. They have up your nine at Yad Kupit. Yamabi ma. Yes, of Yaya, so much. Don't you get a Bali Badane? Pitika don't the Nigan of Yad, Makanavan, sit down, lead on, sir.
ปิปิวาวาชินิยมยามกะอตงปิฤณีเสหอบยอณีชาเสไลนาจิตงณีชาเสติญญูณีชาเสဖြစ်တယ်ဆိုတာထင်ရှားတယ်ခဏိခေမှာအဘိဓမ္မာသင်္นานနေဖွင့်ပြီးတော့ဇန်တန်ဃာရိသာမကလူပုဂ္ဂိုလ်များတောင်သစ္စာပြရဲ့သုံးပါးစကားတွေသင်ယူနေချာအဲ့လိုသင်ယူနေခြင်းဟာ အတိုင်းတာတစ်ခုရမြတ်စွာဘုရားရဲ့ဆုံးမတရားတော်ဒီရင်းနဲ့နှလုံးနဲ့ရောက်ရှိနေခြင်းပဲဖြစ်တယ်ဒီလိုမြတ်စွာဘုရားရဲ့ဆုံးမတရားတွေပြည်ပြီးဝဝရှိပါလေရဲ့မိမိတို့ကိုယ်တိုင်ကလည်းဘုရားဘာသာကိုအဖြစ်ခံယူထားပါလေရဲ့ဒါတွေကိုရှင်းမှန်းတော်မသိပဲနဲ့အချိန်လေးကုန်လို့သွားမယ်ဆိုရင်အလုံးနှမျောစရာကောင်းတဲ့အနေထားမျိုးဖြစ်တယ် အချိန်ဒီကောင်းကြီးတခုကျုံတော်လဲပဲထိုအချိန်ဒီကောင်းကိုအသုံးချတတ်တဲ့ပုဂ္ဂိုလ်များသာလဲအကျိုးရှိမှာဖြစ်တယ်အခွင့်ကောင်းဆိုတာအများအတွက်ဖော်ဆောင်ထားတာဖြစ်သည့်အတွက်ကြောင့်ထိုအခွင့်ကောင်းကိုအသုံးချနိုင်ရင်အဲ့ဒီပုဂ္ဂိုလ်တုတ်တဲ့ကြည်ပွားတာပဲဖြစ်တယ်အခွင့်ကောင်းဆိုတာဟာသာဝရမဟုတ်ဘူးအချိန်ပိုင်းကလေး တခဏအတိုင်းတာလေးဖြစ်ပေါ်လာတာဖြစ်တယ်အချိန်ကလည်းအတိုင်းတာတစ်ခုရှိသလိုမိမိကိုယ်တိုင်ကလည်းပဲဘဝမှာသာဝရမဟုတ်ဘူးအတိုင်းတာတစ်ခုသာရှိတာဖြစ်လို့အချိန်နဲ့အခုခေတ်ပြောနေကြတဲ့အချိန်နဲ့တပြေးညီလို့ပြောနေကြတာအချိန်နဲ့တပြေးညီဆိုတဲ့နောက်မှာဘာတွေလှုပ်ထတာလို့မေးလိုက်တဲ့အခါကျတော့တန်ဖိုးရှိတာဟုတ်ချမဟုတ်တယ်အဲ့တော့အချိန်နဲ့တပြေးညီဆိုတာ အခွင့်ကောင်းရနေတဲ့အခိုက်မှာကိုယ့်ရဲ့တံပိုးတစ်ခုကိုရအောင်ယူနိုင်ဖို့လိုအပ်တယ်ပေါ့တံပိုးလို့ဆိုတာကိုပါဠိစာပေမှာတာရလို့သုံးတယ်အနှစ်တာရခုခေတ်ကအင်္ဂလိပ်စကားနဲ့ကျတော့ဗေလီယူပေါ့နော်အဲ့ဒီတံပိုးဟာအလုံးအသုံးချနေတာတွေအကုန်လုံးကတံပိုးလားလို့ တေချာစဉ်းစားကြည့်လိုက်လို့ရှင်တံပိုးလို့ထင်ရတဲ့အရာတိုင်းဟာတံပိုးမဟုတ်ဘူးပေါ့ဖိုးကြီးတို့ရထားတဲ့ဘဝလေးတစ်ခုပဲကြည့်လူရဲ့ယုတ်ခဏဆိုတာအတိုင်းတာတစ်ခုတည်းမှာအိုမင်းပျက်စီးသွားမှာတေချာတဲ့တာအဲ့ဒီတစ်ခုလုံးကိုအာကိုနေသည့်အတွက်ကြောင့်ဘာတံပိုးမှရလိုက်မှာမဟုတ်ဘူးနုပြူမှုဆိုတာတခဏအတွင်းမှာသွားတာပဲเนาะ ဆေပညာရကိုလေးလာလို့အနာတပီအချမ်းကိုသင်ယူပြီးတော့လူရဲ့ခန္ဓာစိတ်ပိုင်းနေစိပုနေကြတဲ့ပုဂ္ဂိုလ်တွေခန္ဓာကိုယ်ရဲ့သဘောတဘာဝရုပ်ပိုင်းဆိုင်ရာသဘောတဘာဝသိရှိနားလည်ပြီးတာဖြစ်တယ်ပေါ့အဲ့ဒါတွေအလုံးဟာခိုင်မာတဲ့အရာတစ်ခုမှမဟုတ်ဘဲနဲ့အလုံးဟာအချိန်တိုအတွင်းပျက်စီးသွားနေတာဖြစ်လို့တံပိုးလို့ဆိုနိုင်မှာမဟုတ်ဘူးပေါ့ အဲ့ဒါလူတိုင်းရှိတဲ့အရာဝတ္ထုများတာဖြစ်တယ်တံမိုးဆိုတာဘယ်ရနိုင်လို့ဆိုရင်ထုခန္ဓာကိုယ်နဲ့ပေါင်းစပ်ပြီးတော့ဖြစ်ပေါ်နေတဲ့အသိစိတ်ထဲမှာတံမိုးရှာလို့ရအဲ့ဒီတံမိုးကဘာလို့ဆိုရင်သုတ္တနဲ့ပညာပေါ့သုတ္တနဲ့ပညာဆိုတာကိုကျင်းသီလရှိပြီးတဲ့နောက်မှာရှိရမယ့်အရာနှစ်ခု ပြောရမယ်ဆိုလို့ရှင်လူ့ဘဝရလာလို့ရှင်ဘဝရဲ့တန်ဖိုးဆိုတာတိလာနဲ့ပညာပဲဖြစ်တယ်တိလာဆိုတာကိုယ်ချင်းတရားပညာဆိုတာကိုယ်ချင်းတရားပေါ်မှာမိတည်ပြီးတော့တုတ်တဲ့မြင်မာလာတဲ့အသိဉာဏ်အဲ့ဒီနှစ်ခုဟာဘဝရဲ့တန်ဖိုးပဲဖြစ်တယ်။ဘာကြောင့်တန်ဖိုးလို့ပြောတော့ဆိုခန္ဓာကိုယ်ကြီးရုပ်ပိုင်းဆိုင်ရာတွေ ဘလို့ပဲပျက်စီးသွားတော့လည်းပဲသူ့ရဲ့လူတွေရဲ့နှလုံးသားထဲမှာရောက်ရှိသွားတဲ့ပညာနဲ့တိလနဲ့ပညာကတော့ပျောက်ဆုံးသွားမှာမဟုတ်ဘူးတဘွားပြီးတဘွားတဘွားပြီးတဘွားအဆင့်ဟာတိုးတက်လာမပျောက်ဘူးလို့ဘာကြောင့်ပြောလို့ရလဲလို့ဆိုမူလရန်ပညာသင်ထားတဲ့ကလေးတယောက်ဟာမူလရန်စာပေတွေမိတ်သွားတော့လည်းပဲအလယ်ရန်အတွက်နားလဲနိုင်စွမ်းရှိတယ် အဲ့ဒီတတိလေးတွေကြာအလယ်ရန်ပညာတက်ပြီးလို့ရှင်ထက်တန်းပညာကိုနားလဲနိုင်စွမ်းရှိတယ်
ထက်တန်းပညာတတ်ပြီးတက္ကသိုလ်ပညာရတယ်ကိုနားလဲနိုင်သွားရှိတယ်အဲ့ဒီလိုအစဉ်စဉ်နားလဲမှုစွမ်းအာဟာမြင်မာလာတယ်ဆိုတာထင်ရှားတယ်ပေါ့အဲ့ဒါကြောင့်မို့ဒီတစ်ပွားတွေမြင်မာလာလားလို့ဆိုတော့ဒီလိုမဟုတ်ဘူးလူတွေရဲ့ဘဝဆိုတာနာမည်ဆိုင်ရာကပြတ်တောက်သွားတယ်လို့မရှိဘူး ပြောချက်နေနေရှိတယ်လူခန္ဓာကိုယ်ကြီးကတော့ဟောင်းနှံပြိုချပြည့်စည်ပြီးဒီယုတ်ခန္ဓာကိုယ်ကြီးကတော့နောက်ဆုံးမှာညှုပ်နှံသင်းကြိုလိုက်ရတဲ့ဆိုတာလူတိုင်းသိတယ်သို့တော့နမိုင်းဆိုင်ရာကြတော့သူကမပြတ်တာမဟုတ်ဘူးပြတ်ပေမဲ့လို့ပြတ်တဲ့အစဉ်အဆက်ဟာနောက်ပေါ်လာတဲ့နမိုင်းဆိုင်ရာစွမ်းအားတွေကရှေ့ကချုပ်သွားတာတွေကတွန်းအားပေးထားခဲ့တာတွေဖြစ်သေးတဲ့အတွက်ကြောင့် အနာကြီးတို့တတ္တိတို့ဆိုကြံရစ်တဲ့သူအကောင့်ထဲမရှိတော့လည်းပဲတတ္တိစွမ်းရည်တတ္တိဟာကူးဆက်သွားတယ်အဲ့ဒါလိုစွမ်းရည်တတ္တိကူးဆက်လို့လူရဲ့ပညာရဟာမြင့်မားမြင့်မားပြီးတော့လာတာပဲဖြစ်တယ်နမိုင်းဆိုင်ရာတဆင့်ပြီးတဆင့်မြင့်မြင့်သွားလိုက်တာပေါ့တိုးမြင့်သွားတယ်အဲ့တော့ဒီဘဝတွေမှာလည်းပဲထင်ရှားတယ်ပညာတဖြည်းဖြည်းတိုးမြင့်လာတယ်ဆိုတာထင်ရှားဒီဘဝသာမကဒီဘဝကုံဆုံးလို့နောက်ဘဝတွေရောက်တဲ့ခါလဲပညာတိုးမြင့်သွားတယ်ဖះလောင်းဒီဘုရားဝင်ကိုချိန်မယ်ဆိုလို့ရှိရင်ဒါဗုဒ္ဓဘာသာရဲ့ဟောပြောချက်မှာချိန်ရသော်ဖះဖះဖြစ်တယ်ဆိုတာကောင်းကင်ဘဝကြားလာတဲ့အချောင်ဖះမျိုးလည်းမဟုတ်ဘူးနော်ဖះဖြစ်ဖို့ဘယ်လောက်အလုံးလုံးရမယ်ဆိုတာရှိတယ်အဲ့ဒီအလုံးလုံးထားအောင်လုံနိုင်သလား ပါရမီ7ပါးအကျင့်တရားတွေကိုစွန့်စွန့်စားစားတဘောလည်းမကဘူးဘဝနဲ့မပြောဘူးကဘာနဲ့ချိန်ပြောတာ၄အသင်ချိန်နဲ့ကဘာတသိန်းတကဘာတကဘာရဲ့ကြာနှုန်းဟာမရေမတွက်နိုင်လောက်အီယံလို့ခေါ်တယ်ပေါ့ကဘာဆိုရှင်းတက်လို့မရလောက်အောင်ကြာတဲ့အချိန်ပိုင်းကြီးတစ်ခုကိုပါဠိစကားအစစ်ကကပ်ပလို့ခေါ်တယ် ကပ္ပဆိုတာအတိုင်းတာအပိုင်းခြားကြီးတစ်ခုကိုပြောတာညမာရီကကပ္ပအလို့ခေါ်လိုက်တာပါဠိစကားလုံးကကပ္ပကပ္ပဆိုတာလူတွေသတ်မှတ်ထားတဲ့အတိုင်းတာဖြစ်ရကြီးတစ်ခုလို့ဆိုလို့တယ်အီယံဆိုတဲ့ကပ္ပဟာကောင်းတက်လက်ပဲရှင်းတွက်လို့မရနိုင်ဘူးနှစ်နဲ့တွက်လို့လည်းမရဘူးเนาะရက်တို့လာတော့နဲ့မပြောနဲ့နှစ်နဲ့တောင်တွက်လို့မရဘူး အလုံးကိုရှင်းလျားတဲ့အခုခေတ်ဟိုနောက်တန်းကလူတွေရေးသလိုနှစ်တန်းပေါင်းများစွာဆိုတာတွေတို့အလင်းနှစ်ဘလောက်တို့ဆိုတာမျိုးတွေပြောတာမျိုးလိုပဲเนาะလေးအသင်ချေဆိုတာကဘာပေါင်းရှင်းတွက်လို့မရတာကလေးခါကြုံခဲ့တယ်လို့ဆိုလိုတယ်ရှင်းတွက်လို့ရတာကတသိန်းရှင်းတွက်မရတာတွေမဲ့လေးခါ တချို့ကတော့လည်းအသင်ချေဆိုတာရေတွက်လို့မရဘဲနဲ့အသင်ချေမဟုတ်ဘူးအသင်ချေလေးခါလို့ဆိုပြီးတော့ပြောတဲ့လူတွေလည်းရှိတယ်အမှန်ကတော့အဲ့လိုမဟုတ်ဘူးနော်ဘယ်လိုရေတွက်တာတုံးလို့အကြံဉာဏ်လေးပြောရမယ်ဆိုရင်ဝိနောမှုတဲ့ဖရာတွေနဲ့ရေတွက်တာဖြစ်တယ်ဒီပင်ကရာမြတ်စွာဘုရားနဲ့တိတ္တရမင်းသားတွေ့တယ်ပထမတိတ္တရမင်းသားရဲ့အလောင်းသူ့မိတာရဲ့တွေ့တယ် တွေ့ပြီးတော့သူ့ရဲ့ဆန္ဒပြင်းပြလှတဲ့ဖရာဖြစ်ခြင်းနဲ့ဆန္ဒကျွပန်းအထုံးမှုလုံလောက်ဝီရိယကြံ့ခိုင်တဲ့စိတ်ဓာတ်ထက်မြက်တဲ့အသိဉာဏ်ဖြစ်ပေါ်နေတဲ့ပြစ္ဆုတ်ပံအခြေအနေကိုကြည့်ပြီးတော့ဒီပင်ကရာမြတ်စွာဘုရားကဖြာရိတ်ပေးတာဖြစ်တယ်ဒါကမဆမ်းပါဘူးဒီကနေ့ခေတ္တောင်းမှာပဲ ပင်လေထဲမှာဖြစ်ပေါ်နေတဲ့လေဖီအားတွေကိုကြည့်ပြီးပဲနေမုံနိုင်တဲ့မယ်တော့ပြောလို့ရတယ်။နော်။အဲ့ဒီသဘောပဲ။အလွန်ထက်မြက်တဲ့ပုဂ္ဂိုလ်တွေကအနာခတ်ကိုဟောတဲ့ဆိုတာပြစ္ဆုတ်ပံအခြေအနေကိုကြည့်ဟောတာ။အဲ့ဒီထဲမှာယင်နေကဖြစ်ချင်တဲ့သူမေတ္တာရဲ့သိရဲ့ဖြစ်ချင်တဲ့ဆန္ဒကျွမ်းအားထုတ်တဲ့လုံလောက်ဝိရိယ
จังไคเนี่ยใส่แต่ตู้เนี่ยอเมียวอเมียนจีมาหมดวิมานดาสรเอาจีบีที่เป็นกระดาษเนี่ยสอบยังไงเอ๊ะเนี่ยปอมบล็อกตู้เอาลบไปเองพยายามจะไม่ลบย่อละแต่โปรเฟสซีลูกขอเลยพยายามที่จะกล้าลุกซะเอาย่อแล้วเทมเมอร์จะรู้จริงอยากได้จะกล้าตู้เบี้ยจริงอ่ะเบี้ยละพยายามหมดกูเนี่ยเบี้ยเลยลูกเอาไม่จำมาหอบปัญญาเยอะดีกว่าสี่เลยปอนะ พิสูจน์แบบเชื่อกูจีบีหรอนั่นก็เอร่ากูอนุมานาลูกคอร์เรอนุมานาเนี่ยพิสูจน์ข้านักขู่อะพิสูจน์ข้าสุระอาจารย์อาจารย์นักขู่จะลงหัวตีนพิสูจน์ข้าอาจารย์หัวตีเดอาจารย์ไม่ตีหูอาจารย์หัวตีเดอาจารย์ก็ไม่ตีหูสโลชินอนุมานาลูกคอร์เอ็นฟาร์เรนส์เนาะอนุมานาสุระเอ็นฟาร์เรนส์อาจารย์ดูให้ทารุษินอาจารย์ก็เปลี่ยนเลยอะ อ่ะคุณโมลีวัตถานาเบี้ยนี่ละอาจารย์ก็ด้วยบีอาจารย์เบี้ยนี่ละเนาะอาจารย์ก็ด้วยบีอาจารย์ด้วยบีเนี่ยอาจารย์ก็เบี้ยนเลยอะไรปารองสุยมีกูรีทวันนี่เลยหัวมามีกูลงนี่เลยเด็ดเด่นละเลยเอ๋อะไรมามีเหล่านี่เลยมีมันมีอะไรมันเบี้ยนเลยอะไรมีกูมีนะมีกูก็อาจารย์มีก็อาจารย์มีกูชิชินีบีสุยมีชินีเลยสวัสดีตาเอร่า อนุมานาลูกคนอนุมานาที่อภิสงที่เราไม่เข้าไปไม่รู้อาจารย์ก็ด้วยบีอาจารย์ก็พอทุนในเนี่ยอาจารย์ด้วยบีอาจารย์เนี่ยก็พอทุนในเนี่ยสุดเลยอนุมานานี้เนี่ยนอกจากมาปัญญาเยอะสุดสิ่งก็เนาะเอร่าลูกพระบิดาเองก็เกิดเนี่ยสอบยาเนี่ยเราเนาะ ที่เป็นเรื่องนี้สอบยาเนี่ยเมื่อละยาสอบยาด้วยใช่ไหมขบ้าบอมเราจ่าเลยสุดเลยอายุด้วยกูไม่ใช่ในเราจ่ายังไงเลยเฉยไปนี่อยู่ชัดตั้งไงรับเชื่อเอร่ากูเด็ดเด่นเชื่อมาด่าเมื่อละพยาปีเด็กค่ะพยาบอมยอมยาสอบมาป่วยไม่เนี่ยก็ว่าอย่ากงสุนลังไงล่ะนี่บอมเราจ่าเลยสุดไม่ดีอ่ะ จะไปเรื่องมาคนเดียวพยาบาลเมื่อเราพยาเนี่ยคนเดียวพยาจะมาเด็ดเต็มเชื่อมาเด็ดนักขุ่นเชื่อตายเนาะเนี่ยเต็มเชื่อเชื่อตายแล้วเด็กค่ะนาระดาพยาเนี่ยตัววิดาพยาจะมาเลยเว้ยคุณรู้เว้ยใช่ไหมนี่ฮะยืดเรื่องมีอะไรอ่อนใจเนาะเอร่าอะไรเด็ดเต็มเชื่อตะคุ่นแล้วเด็กค่ะ ปัจจุบันนี้เราไม่สอบพิจารณ์เช่นมาเป็นหนูมือเรียนสอบพิจารณ์เนี่ยปัจจุบันนี้เราไม่สอบพิจารณ์เช่นมาเลยเว้ยขบ้าบอมเราสวะยืดด้วยมือสีนู้นเอร่าเด็ดเด่นชีอารมณ์บอมอะไรเด็กกันเด็ดเด่นชีลูกทุกส่วนเลยโนมาดัดดีพิจารณ์เนี่ยปัจจุบันนี้เราไม่สอบพิจารณ์เช่นมาเด็ดเด่นชีทุกคู่เอร่าที่เป็นเราพิจารณ์เนี่ยเป็นเราพิจารณ์มาเด่นชีทุกคู่ เมื่อเราพยายามเนี่ยก็เรียนพยายามจะมาอัดเต็มเชิดคู่เมื่อเราพยายามเนี่ยก็เรียนพยายามจะมาเด็กคู่นาระพยายามเนี่ยตัววิดาพยายามจะมาเด็กคู่อโนมาตัดที่พยายามเนี่ยประตูมุดเราไม่สอบพยายามจะมาอัดเต็มเชิดคู่โซ่เลี้ยอัดเต็มเชิดลูกจอร์ดประตูมุดเราไม่สอบพยายามที่เป็นนอกมาจอร์ดที่กันนี้กับบ้าพระเจ้ากับว่าที่เอามาตัดเต็มลูกจอร์ดนะเอริลูกเด็ดเด่นเช่นกับว่าตัดเต็มบ่มารวิพีกันนะ ปะระก็บอกมันแดงเงี้ยที่อ่อนแต่ตีมบุเนาะก็ว่าแต่ตีมบาร์มีพิเศษเลยเอเรลูจูบ้าอัตโมุเนี่ยปัญญายักษ์สิบุอัตวาราเว็บเช่นปัญญาสุราปัญญาจะคู่เรียนเนี่ยไม่เอาแต่จะมูที่นี่เข้ามาดูดีเอจีเช่ฮะปัญญาดูเทพูดเลยกูเช่นเดียร์เทนเดียร์แม่ดูทุสุรอาจารย์จบย้อนไล่เมื่อสุโลชิ ลูกหลานก็ยาละเรียกขามาอาชีพเช่นนี้ฮะที่เรียกโชชาลุไม่ยาเลยอาชีพเช่นนี้ก็บารอนส่วนตีลานเป็นยาแบบเช่นเดียวแต่จำว่ายาท่าตีลานยาท่าปีนยายาท่าปีนยาดัท่าตีลานตีลานสิ่งเดียวตีลานสิ่งปีนยาสิ่งเดียวปีนยาสิ่งตีลานสิ่งเราปีนยาลูกสุรากู ที่นี่เข้ามาแล้วติยูทาราดีกูปีนยาลูกเทียนยาเลยเอร่าปีนยามาเขาเดือดตุ่ดา
เออลีกูกั่วเปียงอ๋อเปียวบ่เนาะเออยีชิงก็ติละเนี่ยปัญญานักขุโกชินเตียเนี่ยอธิปัญญานักขุป้องเสร็จตาเลยโกชินเตียเนี่ยอธิปัญญากูปิฤภัยลงออกปัญญาเนี่ยติละกูปิฤภัยลงออกทีนักขุอ่ะปัญญาเนี่ยโกชินเตียโหไถเนี่ยโกชินเตียเพิ่นอธิปัญญาตุเตียเอาลงได้สอทีนักขุอ่ะอัญญะนะเนาะเท่งจ้องทาเด ลุยเอจีชินน่ะแยกไปผิดแล้วตะคู่ปิ๋วแล้ตัวเองนอกตะคู่ก็เลยปิ๋วแล้ตัวก็ชินเตียเป็ดตัวเนี่ยปู่กูมาปัญญาไม่ศีลดาใบตูตูติตูตื่นท่าดาปัญญาไม่หอบผู้ตลอดลูกเนี่ยไอ้เราปัญญาลงขอจ้ะปัญญาลงขอนี่จ้ะไอ้တော့ตีละเนี่ยปัญญาดีลุอจีชินน่ะแยกผิดพี่รอทีนี้ นายุมัตตาจะมาตุตตาเนี่ยปัญญาเจ้านายมัตตาตุตตาဆိုတာအခုလို့စေတကတူတို့တခြားတကတူတွေမှာသင်ကြားပို့ချနေကြတဲ့အကြောင်းအရာတွေကိုသင်ယူမှတ်သားခြင်းဟာတုတ္တပဲဖြစ်တယ်ဒါတွေဟာလူတွေကအကြောင်းတရားကိုပဲအကျိုးလို့ခေါ်လိုက်တာဒါမဆမ်းဘူးเนาะဒါမဆမ်းဘူး ဒီปัญญายะละมาตุตตะก็มาปัญญายะมากูถ้าจังว่าตุตตะบ่บาเว้เนี่ยปัญญามาဖြစ်နိုင်လို့ตุตตะကိုအရင်လောက်ချရတယ်အဲ့တော့ปัญญาဆိုတာตุตตะရဲ့အကျိုးလို့ပြောအောင်มาဖြစ်တယ်ပမာလူမျိုးတွေပြောနေတဲ့၄၀%ကိုပဲစဉ်းစားကြည့်ပမာတွေဟာသမင်းစားတဲ့လူမျိုးတွေဖြစ်တယ် เมมเบอร์ချက်နေတော့ဆိုทมิ้นချက်နေတယ်ပြောကြတယ်เนาะทมิ้นဆိုတာချက်เสียลูเยล่ะไม่รู้ချက်ถ่าก็สังก็ไว้ချက်มาแล้วရှင်တယ်ตลอดสังချက်တယ်လို့သူကပြောทมิ้นချက်တယ်လို့ပဲပြောတယ်สังကအကြောင်းတရားทมิ้นကအကျိုးတရားအကျိုးရဲ့နာမည်ကိုအကြောင်းပေါ်မှာတင်ပြီးຕົ້ນလိုက်တာဥပ္ပစာလို့ခေါ်တယ်เนาะကပ်ပြီးတော့ပြောတာလို့ဆိုလို့ဒါစကားတွေထဲမှာအများကြီးရှိတယ်ဥပ္ပစာတွေ ทมิ้นฉัดเตะလို့ပြောတာเนี่ยทมิ้นซ่าเลยဆိုတာမတူဘူးလေทมิ้นซ่าတာကြတော့ချက်ပြီးသားซ่าတာမှတ်နေအဲ့ဒါကြတော့ทมิ้นတိုက်ရိုက်ပဲทมิ้นฉัดတာကြတော့ဆန်းฉัดတာလေဆန်းကိုทมิ้นဖြစ်အောင်ฉัดတယ်ဒါပေမဲ့ทมิ้นฉัดတယ်လို့ပြောအဲ့ဒါလို့ပဲဘာလို့လဲပညာသင်တယ်လို့ပြောတာဒါပေမဲ့လို့တကယ်သင်ယူနေတာตุตตะလို့ဆိုတဲ့ subject matter တွေအကြောင်းအရာတွေကိုသင်ယူနေခြင်းသာဖြစ်တယ်ပညာမဟုတ်သေးဘူး เสพปัญญาလို့ခေါ်ထားတော့လည်းပဲเสวาဖော်ဆက်တဲ့နီးတွေเนาะเสกุตาတဲ့နီးတွေယောဂရဲ့အခြေအနေတွေယောဂဖြစ်ပွားတဲ့အကြောင်းတရားတွေเนาะယောဂအကြောင်းတွေယောဂရဲ့အဆိုးချိုးတွေယောဂပြောင်းနိုင်တဲ့เสวาတွေကုသနီးတွေဒါတွေကိုပြောတာကိုပဲเสพปัญญาလို့အဲ့ဒါတွေကအားလုံးဟာ subject matter တွေချိပဲခေါ်တော့ပညာမဟုတ်သေးဘူး လို့ဆိုလို့အဲ့ဒါကိုတုတ္တာလို့ခေါ်တယ်ပါဠိစာပေမှာဒီနှစ်ခုကိုခွဲခြားပြီးတော့ပြောတယ်တုတ္တတာတုတ္တဝဋ္ဌဏီတိကျင်တက်ချင်တဲ့ဆန္ဒဟာတုတ္တကိုရခြင်းရဲ့အကြောင်းပဲဖြစ်တယ်အခုစေတကဲ့သို့မှာလာပြီးတော့ပညာသင်ကြားနေကြတဲ့အကြောင်းသူကြောင့်သားတွေဆိုတာ တိကျင်တဲ့ဆန္ဒကနေပို့လိုက်လို့ရောက်လာတာတွေပဲဖြစ်တယ်ပေါ့တက်ချင်တဲ့ဆေပညာတက်ချင်တဲ့တိကျင်တဲ့ဆန္ဒကြောင့်မို့လို့ဗမောက္ခကတိကဆရာဆရာမတွေကဆေပညာနဲ့ပတ်သက်ပြီးတော့သင်ကြားပို့ချပေးကြတယ်အကြောင်းအရာတွေကိုသင်ကြားပို့ချပေးကြတယ်အဲ့ဒါတွေသင်ကြားပို့ချတဲ့အကြောင်းအရာတွေမှတ်သမျှ เจ้าหน้าที่ตื่นอยู่ได้เจ้าหน้าหมั่นเหมยหาตุฏฐะလို့ခေါ်တယ်ပညာရပညာကိုဖြစ်ပေါ်စေမဲ့အကြောင်းအရာမျိုးတွေသာဖြစ်တယ်လို့ဒီလိုမှတ်သားဒါတုฏฐะတုฏฐุตาตุฏฐဝဋ္ဌณีဆန္ဒကြောင့်ตุฏฐะတွေဖြစ်လာတယ်အဲ့ဒီตุฏฐะရလာပြီတဲ့အခါမှာตุฏฐံပညာရဝဋ္ဌณะตุฏฐะကပညာကိုဖြစ်ပွားစေတယ်လို့ဆိုတယ် ဒီအကြောင်းအရာပေါ်မှာစင်ញံစဉ်းစားတွေးတော့ပြီးလက်တွေလှုပ်ဆောင်တဲ့အခါကျတော့မှပညာဆိုတာဖြစ်လာပဲ။ဒါမို့လက်တွေအသုံးမချရင်စာတီဖိတ်ကိန်းတွေရတော့မှာပဲလေ။
ပညာမဟုတ်သေးဘူးပေါ့နော်သင်္ကေတတခုညာလာဖြစ်တယ်သင်နန်းတခုပြေဆုံးသွားတဲ့လို့ပြောတာဒါမှမဟုတ်ဆင်းကုတဲ့ပုဂ္ဂိုလ်ရဲ့ကျန်တော့လဲဆင်းကုတတ်တော့ဖြစ်သွားတယ်တုဒ္ဒါဆိုတာမေ့သွားတယ်ပညာဆိုတာမမေ့ဘူးတုဒ္ဒါဆိုတာဆပ်ချက်မေတ္တာအကြောင်းအရာတွေညာလာဖြစ်တယ်အဲ့ဒီတုဒ္ဒါပေါ်မှာခုခေတ်စကားနဲ့ပြောမယ်ဆိုရင် တုဒ္ဒါဆိုတာစာတွေ့ပညာဆိုတာလက်တွေ့စာတွေ့လက်တွေ့နှစ်ခုပေါင်းစပ်မှာကောင်းမြတ်တဲ့ရလတ်တစ်ခုပေါ်မှာဖြစ်တယ်စာတွေ့တော့ရှိတယ်လက်တွေ့မရှိဘူးမလုံရဲဘူးမကူရဲဘူးမဆုံးဖြတ်ရဲဘူးဒီလိုဟာပြဖြစ်တာပေါ့နော်အဲ့တော့ပညာဆိုတာကြတော့အသေးစိတ်သိရှိနားလည်သွားတော့မှာပညာလို့ခေါ်အဲ့ဒီတုဒ္ဒါနဲ့ပညာကို ကိုယ်ကိုယ်ပြပြသဘောပေါက်နားလည်ဘူးအမြဲတမ်းအရေးကြီးတယ်ဒါနားမလည်ဘူးဆိုလို့ရှိရင်ဆောက်ချက်မေတ္တာကိုပညာထင်တယ်ဒါသိရင်ပြီးပြီလို့အောင်းမိတယ်ဒါတွေကလွယ်မှာမဟုတ်ပဲကောင်းထဲပေါ်တဲ့အခါကိုယ်ကိုယ်ကဖြစ်ကုန်ရောအက်စပီရီယန့်ကလာမသူကပညာဆိုတာဖြစ်တယ်မြတ်စွာဘုရားဟောထားတဲ့တရားတော်တွေမှာဆယ်အတိအကျခွဲခြားဆက်ဖြတ်တာ အဲ့တော့ဒီပညာရည်တွေကဘုရားဘာသာတွေမှာခေါင်းကြီးတို့မြန်မာလူမျိုးတွေပိုင်ဆိုင်ထားတဲ့ပါဠိဘာသာနဲ့မြတ်စွာဘုရားရဲ့ဆုံးမတရားတော်တွေထဲမှာအင်မတန်မှစနစ်တကျဟောပြောထားတာဖြစ်တယ်သို့တော့ဒီပါဠိနဲ့ပါဠိဘာသာပါဠိ language နဲ့မြတ်စွာဘုရားရဲ့ဆုံးမတရားတော်တွေဆိုတာပမာပြီမှာပေါ်ပေါက်တဲ့တရားစာတတ်မဟုတ်ဘူး ပမာမြေပေါ်မှာဖြစ်လာတဲ့တရားစာတာပစ္စည်းမဟုတ်သို့တော့တချိန်တုန်းကအိန္ဒိယနိုင်ငံမှာဟောပြောခဲ့တဲ့ပစ္စည်းအကြောင်းအရာတွေများတာဖြစ်တယ်သို့တော့အိန္ဒိယနိုင်ငံကလူတွေကဘုရားရဲ့တရားတော်တွေနဲ့ပါဠိဘာသာကိုကြောခိုင်းလိုက်တဲ့အခါမှာမြန်မာလူမျိုးတွေကမျက်မျက်နိုးနိုးပကံလက်ထက်ကလေးက ပိုက်ပြီးသိသိလာခဲ့တာကနေ့ထိမြန်မာလူမျိုးတွေပိုင်ဆိုင်တဲ့ပစ္စည်းဖြစ်သွားမြန်မာပြည်ကတွင်းတွက်ယေရနာတွေဟူရှားယူသွားတဲ့ပုဂ္ဂိုလ်တွေဟာသူတို့ပိုင်ပစ္စည်းဖြစ်တယ်လို့ပဲအိန္ဒိယနိုင်ငံမှာဖြစ်ပေါ်လာတဲ့တကယ့်ဓမ္မယေရနာတွေမြန်မာလူမျိုးတွေပိုင်ဆိုင်နေတယ်ဆိုတာကိုတတိထားဖို့လိုတယ်ပေါ့ပိုင်ဆိုင်တာဟာသူ့အတူပိုင်လာတာမဟုတ်ပိုင်အောင်လုပ်ခဲ့လို့ပိုင်
ပဲချင်းထိပိုင်ဆိုင်လာတယ်လဲဆိုရင်မန္တလေးခေတ်ထောင်ပိုင်ဆိုင်လာတယ်မန္တလေးခေတ်ရောက်တဲ့အခါကျတော့ကိုနီးကိုဟာကိုပညာရည်နဲ့တဲခဲ့တယ်ကျောင်းကနေလဲဆောက်ခဲ့ကြတယ်နော်မန္တလေးမြို့ရွနန်းတော်ကြီးတွေဆောက်ခဲ့တယ်ဗမာကိုပညာရည်နဲ့ကိုဆောက်တာဒီပကံဖရာတွေပါဆိုလိုင်းနဲ့ဗင်တီလေးရှင်းယူထားတာတွေဆိုရင်ဒီကနေ့ခေတ်ကလူတွေက အလွယ်တကူအိတ်စောဖန်တက်ပြီးတော့လျှက်စင်းတဲ့သုံးနာဖြစ်နေလေးရှင်းမယူတတ်ဘူးလို့ပြောရမှာပဲဖြစ်တယ်နော်အဲ့ဒါကြီးမားတဲ့အဆောက်အဦကြီးတွေတောင်းမှာပဲလိုက်ကိုဘယ်လိုယူထားတယ်လဲဗေဒီလေးရှင်းဘယ်လိုယူတယ်လဲဆိုခဏိခေတောင်းမှာပဲအဲ့ဒါတော့မမြင်မှားဘူးလို့ထင်တယ်နော်သူတို့ရဲ့ဘိတုကပညာရက်တည်းဟာကြီးမားတယ်လို့ပြောရမှာဖြစ်တယ် ကနေ့ခေတ်ကတော့အလွယ်လုံးအလွယ်ပြတ်တာတွေပဲများတယ်အဲ့ဒါလို့ရှေးကကိုပညာရနဲ့ကိုပမာရီဟာကိုထီကိုနန်းနဲ့နေပြီးတော့ဟိုရင်ကျိမှုအပြေးဝါနဲ့နေခဲ့ကြတာဖြစ်တယ်ပြင်သစ်နိုင်ငံကနပိုလီယံခေတ်ဆိုတာရှိတယ်အဲ့ဒီနပိုလီယံခေတ်နဲ့ ဒီကအမရပူရာဘာကြီးတော်ဆိုရပြီးဘာကြီးတော်ဆိုတော့မင်းတို့မင်းတို့ကခေါ်တဲ့နာမည်ပါတမိုင်းတွေကအဲ့လိုရေးလိုက်လို့စကိုင်းမင်းလို့လည်းခေါ်တယ်မင်းတို့မင်းရဲ့ခပြီးတော်သားယဝတီမင်းရဲ့အကိုဖြစ်လို့ဘာကြီးတော်ခေါ်တာနော်သားယဝတီမင်းရဲ့ညီအကိုသူအုပ်စိုးနေတဲ့အချိန်ဟာမြန်မာပြည်နေရာကိုထီကိုနန်းနဲ့နေထိုင်ပြီးတော့ ပြင်းသစ်နဲ့ဆက်သွယ်တဲ့အခါမှာဘာကြီးတော်မင်းစီကနပိုလီယံစီတောင်းလာပေးဖို့တယ်တောင်းနပိုလီယံကလည်းပဲဘာကြီးတော်မင်းစီတပိုးလာပို့ဖို့တယ်
Siapa ni nama Yero belu Yero su. Perancis ni ngah. Pudapat bintang tawon apa bocah. Pudapat sura. Napoleon ukur. Napoleon pudapat apa isonga. Erelu. Nama lumiri yang cemua. Pagang kelaga yang cini le cemua. Huma, no. Tengah debuah tada versi dire Uroba le. Ero, talauji tenjisya lupa. Nama lumiri ga di Englishan le jila kong mana lu ten dire soalan nyipsen dire. Poyido tega dori damave, poyi tega dori damave. Pirga sabirigo englelu tenane tega do pinya ya lupsin ni. Tahiya pyongjiya me ni thatakume. Sabje me dago behanewe posong lu ya. Englesago bhajam tenen na rohulu sureka. Eri engle ekrane matta yeda thare channi. Bahudu dari, sabje me dari, tibu dretene ne da. Mane. Turoga, jeda tharari, nyala. Nyala ro, turu badane. Todo, tene khajaro, kubadane kutemi. Kubaku, pyaun loe biro. Kuna le de lo lo puya. Aku kune, nanganyen nisa dare, teyobji masurushi. Nanganya atau lain dia, cakap nengah atau dia sebisi terkhusus. Akori alam hati ibu bapa ni piang jalan dia, piang. Aku piang na, dia luwe kau ni. Tawa ro, akau ro bahaya pipi. Kulumiu ku bapa sekarang ni, tadi nalar eh segala umu tungca biro. Sabje meda hati kasurah itu bapa polu ribu. Alu tu bapa polu sih, tiga ni ke ma. Nyama keliri, uwe sobi paketnya ni senane Indonesia ni campur lah dek. Pemasa kat dalam mana betapa. Ami makora ke, mada uten bir, favorite kora ke, pada uten bir esok. Eri keliri ha, cila lu sih. Lugaro pemah, seita garo, noga trade segari ga, ingli segaro. Alu leh kau biar buat yang orang tombolai thane tu adu ni, no? Kau biar sih doa bi, ekelnya. Pemain jemu boleh mandi rau. Kau sekarang leh kau muda fusu le, ane thamiu riu yau ni. Aku pilih mah era yau tharo, saya makan sih apa sih? Amerika ni ngan mah pemalu tadinci le suatu. Et tadin no mibari ga, jang. Nengah ya cakap, sedang orang lobi nejar le, boh, jangsu nejar le, boh, no, jangsu nejar lo. Nizin lo kan sahaja orang lobi nengah keliri gua macam ni yang jambu. Eri keliri ya, pemandang kami dah tahu. Era nengah ya cakap jauh dua lo, ku bawa dengan song dua le surah. Dah sepi je ya, tak khusi dia. Pijuin, nyamap nyamap ni vali ya, dana. Pemasa kami dah negeri ini sudah haro, dah alon. Oh, sembilan ini deh, kisah dekhu. Era jamu, tariya, tadi thaja ame kisah deh. Engli lu piota yu ne kisah pila, mabiu. Lama oga engli di nyaisi deh, engli sekarang dah tabo. Taiwe turu, engli sekarang dah deh lurai seawon lah, behom le, engineer lah, behom le, lama odu deh nyai be. No, homeless desi dah ber, Amerika tu aja le homeless desi dah ber, lama orang duri nyai ber. Pada sekarang, ha pada sekarang tak kumnya dapat sepepo. Ye cijo ngan, sabje meta ye cij. Bahatin le, bahpi nyale sura ye cijo po, no. Era le, ye cijen zaten. Di, asalnya udah nyuruh meluahu. Di cina ngan, zaman ngan mah, ah. Nyamasa gadi dosa gadi, nyamasa gadi dosa sobiro. Pemasa we tenya me, huwa me tenya busa. Ere lule, somi yao siya. Ten ten la, ten ten ye ten. Todo, namante thaya maku. Solura ga, primary ga baale, secondary ga baale, kwe cha biro tibu lule.
อย่างเดียวมันเนี่ยนอกเดียวมาโกว่าตาตะกาโกเท่งๆสอบๆไปก็ยังเจมูโกตําโหท่าตัดได้สิทธิ์ดีก็รอเสียมาบ่เนาะเพยากูมาซ้นลบพี่รอตั้วลงมาอเยจีจังก็ปัญญายักกะตาอธิกาเวที่อุรปะနိုင်ငံนี่มาตั้วจิไล่รู้สิ ชามันนี่เนี่ยสกาบอกเอ๊ะอมัตตมะပြောလိုက်တယ်ကိုယ်ပေါ်မှာပြင်ကအတိတိုင်းပြောလိုက်တာဗောလေชามันนี่လဲအင်္ဂလိပ်အက္ခရာ၃နှစ်ပါလားလို့ဆိုတော့သူတို့အချက်ချင်းပြောတယ်ဆရာတော်ဒါအင်္ဂလိပ်အက္ခရာမဟုတ်ဘူးတဲ့ရိုမန်အက္ခရာဟောရောမန်အင်ပါယာကြီးကိုသူတို့အဲ့လိုဟာဒီစကားလုံးပဲသုံးတာဒီစကားလုံးအတန်ကြတော့မတူဘူးစကားလုံးမတူဘူးအက္ခရာကိုပြောတာအာဖာဘက်ကတ်တာပဲသုံးတယ်ဥရောပ နိုင်ငံနေအားလုံးဒါကိုတုံးရတယ်ရုရှားကြတော့တွေ့ပေါ့ရုရှားသားတွေချင်းဖြောင်းနှီးပြောင်းပြန်နေရေးထားတာဒီအက္ခရာတွေပဲဂျာမန်ကလည်းပဲဒီအက္ခရာကိုတုံးတာပဲပြင်သစ်တို့လည်းဒီအက္ခရာတွေပဲတုံးတာပဲဒါကသူတို့ဟာဥရောပကရိုမန်ရောမရဲ့ယဉ်ကျေးမှုလွှမ်းမိုးခံထားတဲ့နေရာဖြစ်တည်အတွက်ကြောင့်ရောမအက္ခရာကိုတုံးချတာလို့သူတို့ဆိုလို့တယ်ပေါ့နော် เออเบเนียเบริดาပဲဖြစ်ဖြစ်ကိုယ့်ရဲ့စာပေနဲ့ကိုယ့်ရဲ့ရှင်ချင်းမှုကိုမျက်နှိုးဖို့ကိုယ့်ရဲ့စာပေကိုတံမိုးထားပြီးဒါကိုပရိုင်မာရီထားပြီးဂျန်နာကြတော့စကန်ဒရီတွေတတ်ချင်တော့တက်အများကြီးသင်တယ်အင်္ဂလိပ်တင်မဟုတ်ဘူးဂျာမနီသွားရင်အင်္ဂလိပ်လိုပြောလို့မရတဲ့လူတွေအများကြီးရှိတယ်နော်အင်္ဂလိပ်လိုပြောလို့မရဘူး ဘုန်းကြီးတို့ကြအင်္ဂလိပ်လိုသင်တာကိုသူတို့ဂျာမန်လိုပြန်တယ်နော်ဂျာမန်လိုပြန်တယ်သင်တန်းကိုနှစ်ခါပြန်ရတယ်အဲ့ဒီဟိုဘက်ကနယ်သာလန်နိုင်ငံသွားတဲ့အခါကျဒတ်ဘာသာနဲ့ပြန်စကားပြောရတယ်အဲ့ဒီလိုသူတို့မှာဘာသာနှစ်မျိုးနှစ်မျိုးသုံးလေးမျိုးတတ်တာဒီလိုဟာတော့တတ်တယ်သို့တော့ပြောတာရေးတာသားတာမှန်တယ်များကိုယ့်ဘာသာစကားနဲ့ပဲကိုယ်အကုန်လုံးသုံးတယ်အဲ့ဒါတော့မြန်မာလူမျိုးတွေ
ကိုယ်ရဲ့တရားတော်တွေဟာကိုယ်ကိုယ်ရမယ်ဘာသာမျိုးတွေမဟုတ်ဘဲနဲ့ဘာသာမဟုတ်ဘဲနဲ့လက်တွေ့လိုက်နာကျင့်သုံးရမယ်လက်တွေ့ဖော်ဆောင်ရမယ်တရားတော်မြတ်တာဖြစ်တယ်သူတာနဲ့ပညာအကြောင်းပြန်ဆက်ပြီးတော့ပြောရမယ်ဆိုရင်ယသဗျာရဲ့အဆုံးအမတရားတော်တွေထဲမှာတင်ယူမှတ်သားစေရာလူရဲ့အတွေးခေါ်စိတ်ဓာတ်ဆိုင်ရာမြင့်မားသွားစေတတ်တဲ့ เจ้าญาติมะสวาสิเรอะไรเจ้าญาติตําโบฤดูพ่อยิโดฤดูติชินาแลปิแลฤดูอะกองแท้พอบุโลอัดเเม่มาปีมาเมสวาพยาฮ้อทาเเตติตัมมะเสญญะฉิ่นเซนสุราหาเม่มาลูยูฤดูเเกองเเม่เฉยตาเวมะลุยาราโลทินฤดูดาแลล้วมาหมู่ตะคูเวทีเตียฤดูหา กุตุยาผู้ลุเตโลทินนี่เเละบ่ฮู้นี้สินบัวมาต้องชาเเละเตียเเละยัสสะพยาเเละสมมติยาโรหานี้สินบัวเนี่ยเสร็จสรรนี่ล่ะกุตุรู้สุเเละอธิปัญญาเนี่ยผิดปอเสียยะเเม่อย่ารู้สุรู้เเละหลุดาตันนาโอกุตุรู้สุราดาล่วยๆมัดปะทาล่ะตีละกุตุรู้ขอเเละสุราเเละอล่วยตะกุมัดปะทาล่ะตะเก๋นก็รอกุตละสุเเละอธิปัญญา เบริดหลุเปลี่ยนน่ะรู้ไอ้တော့ตบอป่องแยกมากุตละสุราอธิเบยพ้นสุเเละคําอติญญันเนี่ยผิดพอเสียได้อลุฏิหลุสุรุเเละป่องอติญญันเนี่ยหลุเเละอลุฏิโกกุตุหลุขอเเละตะเนียဖြင့်စိတ်ကိုจ้ํามาเสียได้อลุฏิหลุสุรุปิติဖြစ်တယ်วาเหมี่ยวတယ်จีนูတယ်กุโลတယ်อลุကိုจ้องပြုပြီးတော့စိတ်จีนูတယ်ဒါတွေကုตุหลุขอได้ဖြစ်တယ် အခုတို့ဆိုတာအဲ့ဒီကုသိုလ်ရဲ့ဆန့်ကျင်ပဲအဲ့တော့ပမာလို့ရှင်းရှင်းပြောရင်အကောင်းနဲ့အဆိုးအကောင်းရှိတယ်အကောင်းဆိုတာကောင်းကျိုးတွေကိုဖြစ်ပေါ်စေလို့အကောင်းခေါ်တာဆိုးအဆိုးဆိုတာဆိုးကျိုးတွေကိုဖြစ်ပေါ်စေတာလို့အဆိုးခေါ်တယ်အကောင်းနဲ့အဆိုးနှစ်မျိုးကွဲပြားခြားနားစွာသိရှိနားလည်မှုယသဗျာရဲ့အဆုံးအမတရားတော်တွေမှာဟောပြောဆုံးမခဲ့တာဖြစ်တယ်အဲ့တော့သုတ္တနဲ့ပညာလို့ဆို
Yes, of ya, so much yaro di dema, ten you madayame chetti, miaji vesi. Uba made kutobio ame solushe, no? Manada se bruti na pada diwa, karodiwa, tatona and toka manuiti. Say so, say my net. Men pure like men, low like men, so ye. Now come. Chatanari, Yaipa lalimen, pure. But man can net, Satan net. Pure like men, low like men, so ye. Chatanari, Tadiji lay lalimen. Tadi to horror, yes, of ya, no? A tika, papio, pure, balolo, Satan, ye do it, really? Say to it be a kama, pure and loda, horse on a pillar. Tajamu, Seku, perhaps you be on yourself, ya, so much. Eh, Manada say, but then Nina, Pada diwa, Karodiwa, the donor, do come and waiting. A beginner saying that mean pure like me, so like me, so loose, eh? A begum, she said that, say gone along on it, pure like me, so like me, so ye, so lura, deep yen yan it, Yoji jen it. ที่กุโลเดะโลดิบ่มาอภิกินเนี่ยอณีถาမျိုးเนี่ยပြောမယ်လုံးမယ်ဆိုလို့ရှင်အစဉ်ပြေမှုတွေနောက်ကပါလာလိမ့်မယ်လို့သူဆိုတာပေါ့ဒါစိတ်အရေးကြီးတဲ့အကြောင်းကိုမြတ်စွာဘုရားကဓမ္မပရတိသနာမှာတူတူခေါ်တာအဲ့ဒါလို့ သူများကိုဒုက္ခပေးပြီးတော့ကိုချမ်းသာမှုကိုကြိုးစားလို့ရှင်မင်းဘယ်တော့မှချမ်းသာမရဘူးလို့ဆိုတယ်ဝိရတန်တဲ့ကတန်တထောဝိရတော့နာဗမုစတိမင်းရန်လောက်ခံနေရမှာပဲဘယ်တော့မှမင်းဟာညဉ့်ညံ့မှုမဖြစ်နိုင်ဘူးလို့ဆိုသူများကိုဒုက္ခပေးပြီးကိုချမ်းသာမှုကိုမရှာနဲ့လို့ဆိုလိုတယ်เนาะသူများကိုဒုက္ခရောက်အောင်မလုပ်နဲ့လုပ်ပြီးမှရတဲ့ချမ်းသာသည်ဒုက္ခအပေးခံရတဲ့ပုဂ္ဂိုလ်ရဲ့ရံပြူးမ
Soma, they are already. Yes, of Yaya. Scar or Emma. Peter got domo nema, Yaisi. Dodo, Poyo de Rui. Lola is social bigger than now banga sabi. The Cotico Nango Yajimune, Nila Yanibi, and now Dimpina Yapeku. Yana lay doavido. Pura de Arori, where Joe kind of looks at. Pajan Joe kindly Aronso. Sawon ni yibo, no? Di aloya bodu, kujidana semji bodu, di lupsi toan. Toto di binya yadigu, mibetabu. Lila sansepu, lo adelu. Hobi tuta gu ten lo, ati binya di binya, tuta boma, chigan senzano yala de binya. Binya yala wabide. Tentare subject medari Yamayanka Kaunema Kaunema Jojavadu, say Tema, announce a deep shindu. Good Madat Harari, a Piotarate. No. Since I look Mapora related. Lurima, Pamari Bioli Biorecide, oh no chowte. Oh no chowte. Kaunema, since I look Miaro Usure. Adipinya Songsho Muri, Yamayaka, Jung Date. Erilo, Adipinya Songsho Muha, Pajan Jung Nale Sura. Yasabiago, Bilialu, Piapsi Taralu, Madana Uchio. Kunya Nema, Adipinyari Lila Sibu Tare Pinya Yediha. Pyokwe Madon, Pari Lutin the Lay. Pyokwe Dorariga, Pajan Le Sura. Tishi Nale Vote. Yes, of Yaya, so much the other of the coup, Madame. Make home made to God. Yes, of Yaya, shout the hair. To be the root, the bomb yasa, Leila, Madame Tare, Pinya Yadi, Hare. Majakana Pashu, Leila Tare, Pinya Yadi. Shamba Yanka, Gaunema, Shinshin Lilini. Chiji Lilini Pore, Yamayan Kajara, Senza Lagumia, who made it. Erelu Lila tired than a meat or a patch only.
อาจารย์ชื่อบาดล่ะสอยัสสะพะอาจารย์ชื่อเดปัญญาญาติเมตตาจินเนี่ยอาจารย์เนี่ยบาฤทธิ์ลงสิรู้สึกสิทธิ์ฉินนี่ฤทธิ์จองมั้ยไอ้สิทธิ์ฉินนี่ฤทธิ์ที่สิน้าเลยพวกยัสสะพะก็ไม่เลี่ยวตั้วจินเนี่ยอาจารย์ก็ศีลเล่นพอปะได้อาจารย์เนี่ยก็งาမျိုးสิแนมัตติกะอีกามิสันดาหลุขอเด ပြောပါစရာပြောခြင်းစရာအာယုန်တွေနဲ့စိတ်ဟာလွှမ်းမိုးခံနေရတဲ့အချိန်မျိုးကာမိဆန္ဒလို့ဆိုတဲ့အခါမှာအဓိပ္ပာယ်ကပိုးချဲ့တယ်နော်ကာမိဆန္ဒဆိုတာဒီဇိုင်းအားဖို့ဆင်းရဲပြေရှာလို့ပြောရမှာဖြစ်တယ်မြန်မာလို့ဆိုလို့ရှိရင်ဒီပြောစရာအာယုန်တွေပေါ်မှာခံစားလို့မှုပြောစရာအာယုန်တွေနဲ့ပြောခြင်းနဲ့စိတ်ဆန္ဒ တရားကိုပြောမယ်ဆိုရင်လောဘရဲ့လွှမ်းမိုးခံရမှုတဏှာရာဂရဲ့လွှမ်းမိုးခံရမှုလို့ဆိုလိုတယ်အဲ့ဒီတဏှာရာဂလောဘရဲ့လွှမ်းမိုးခံရမှုဖြစ်ပေါ်လာပြီဆိုလို့ရှိရင်ခုနအတိညာနေရာပြောက်ွက်သွားနိုင်တယ်အဲ့ဒီတဏှာရာဂလွှမ်းမိုးနေတာကိုလည်းပဲဘယ်လိုဖြေပြောင်းရမှမသိဘူးဆိုလို့ရှိရင်လည်းပဲလူတွေဟာအတိညာ လွှမ်းမိုးသွားနိုင်တယ်ဟုတ်ပြီဆင်းရဲပလေရှားလို့ခေါ်တဲ့ပျော်ခြင်းစရာအာယုန်တွေပေါ်မှာပျော်ခြင်းနဲ့ဆန္ဒတွေပြင်းထန်ပြီးတော့လွှမ်းမိုးခံထားရပြီဆိုရင်ဘယ်လိုဒီစိတ်တွေကိုလျှော့ချရမလဲဆိုတာကိုလည်းသိရှိနားလည်ဖို့လိုတယ်မသိဘူးဆိုလို့ရှိရင်အဲ့ဒီစိတ်ဆန္ဒရဲ့ပျော်ခြင်းစရာအာယုန်တွေပေါ်မှာပျော်ခြင်းနဲ့စိတ်ဆန္ဒတွေလွှမ်းမိုးထားပြီဆိုရင် ဘယ်လိုဖြေရမှန်းလဲမသိဘူးကိုယ့်အတွက်ကောင်းကျိုးဆိုတာလည်းမသိဘူးသူများအတွက်ကောင်းကျိုးဆိုတာလည်းမသိဘူးနှုတ်ဦးလုံးအတွက်ကောင်းကျိုးဆိုတာလည်းမသိဘူးတဲ့။နော်အမှန်အကန်မသိတော့အဲ့ဒါလို့အမှန်အကန်မသိတဲ့အခါမှာဒီကိုယ့်ရင်ထဲနှလုံးထဲမှာနှစ်ပေါင်းများစွာလိလထားတဲ့ပညာရတ္တိဟာလည်းပဲအဲ့ဒီအချိန်မှာပျောက်ကွယ်စဉ်းစားလို့မရတဲ့အနေအထားမျိုးရောက်တယ်တဲ့။ ဒါကတစ်ချက်နော်ဥပမာဘာနဲ့တူတော့ဆိုလို့ရှိရင်ယသဗျာထင်ရှားတာဥပမာတစ်ခုပေးတယ်မှန်မရှိတဲ့ခေတုံးကခွက်ထဲမှာရေးထည့်ပြီးတော့အဲ့ဒီကြီးနေတဲ့ရေကိုကိုယ်မှန်ရဲ့မျက်နှာရိုက်ကိုကြည့်ကြတာရှိတယ်ပေါ့နော်ရေကိုစလုံးနဲ့ခွက်ထဲထည့်ပြီးတော့ကြည့်တယ်အဲ့ဒီရေကနော် ဆေးရောင်နေဆိုးထားလိုက်မယ်ဆိုလို့ရှိရင်အနီရောင်နေဝါရောင်နေစသည်ဆိုးထားမယ်ဆိုရင်မျက်နှာရည်ကိုကြည့်ခြင်းလို့ချီလင်းတဲ့မျက်နှာရည်တွေ့ပါမဟုတ်ဘူးတဲ့အဲ့ဒါလိုပဲကိုယ်စိတ်ဟာခံစားခြင်းနဲ့စိတ်တွေလွှမ်းမိုးနေသည့်အတွက်ကြောင့်အယောင်ဆိုးခံထားရသည့်အတွက်ကြောင့်ပညာဟာပေါ်မလာနိုင်ဘူးလို့ဆိုလိုတယ်မြတ်စွာဘုရားပညာပေါ်မလာနိုင်တာအဲ့ဒါကြောင့်ပေါ်မလာနိုင်တာတဲ့ နောက်တစ်ခါဖြစ်နိုင်တဲ့အကြောင်းတစ်ခုကတော့လူတယောက်ဟာစိတ်ကိုအလိုမကျဒေါသတွေဖြစ်ပေါ်နေပြီဆိုတဲ့အခါမှာဆိုလို့ရှိရင်လည်းပဲအမှန်ကန်မသိနိုင်တော့ဘူးတဲ့မှန်ကန်မသိနိုင်ဘူးစိတ်တူနေတယ်စိတ်ဆင်းရဲနေတယ်ဒေါသထွက်နေတယ်မကြည်မနှက်တွေဖြစ်နေတယ်ဆိုလို့ရှိရင်လည်းဒီအသိဉာဏ်တွေကပျောက်ကွယ်နေတတ်တယ်ဥပမာဘာနဲ့တူတော့ဆိုလို့ရှိရင် မျက်နှာရိပ်ချိတဲ့ကိုချိမဲ့ရေလေးဟာဒီမီးနဲ့ဆူးနေအောင်တဲလိုက်လို့ရေကပွက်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 ဆူးနေတယ်ဆိုတော့ရေပွက်ပွက်ဆူးနေတဲ့ရေပူတဲ့ကိုမျက်နှာရိပ်ဟာပေါ်မှာမဟုတ်ဘူးတဲ့ဒေါသနဲ့ဆူပွက်နေတဲ့ဒီစိတ်အနေထားဖြစ်နေလို့ရှိရင်ကိုတင်ထားတဲ့ပညာရတ္တိကပေါ်လာမှာမဟုတ်ရောက်ွက်သွားနိုင်တယ်ဒါကဒုတိယအကြောင်းတစ်ခု နောက်တတိယအကြောင်းတစ်ခုကတော့ဘာလို့လဲဆိုရင်လူတွေဟာကောင်းတဲ့အလုပ်လုပ်ဖို့စိတ်ဝင်စားမှုမရှိဘဲနဲ့စိတ်ရဲ့လန်းဆန်းတက်ကြွမှုဆုတ်ယုတ်သွားပြီးတော့စိတ်အားတွေပျော့သွားတဲ့အခါမျိုးလည်းရှိတတ်တယ်ဆိုလိုတာအချင်းတိုင်းတိုင်းသွားတဲ့အခါမျိုးအဲ့ဒီလိုစိတ်အားတွေရောကြပြီးလန်းဆန်းမှုတက်ကြွမှုမရှိတဲ့အခါမျိုးမှာလည်းပဲတဲ့အသိပညာဟာပျောက်ကွယ်သွားနိုင်တယ်တဲ့
เอ้อบาเนี่ยตู่ตรงรู้สุรุษิยกูเมญน่ะปုံเยกูฉิแม่เยกั่วแท้มามอเตมอญินนี่บอกก็ล้วนไล่ตะลุผิดตัวได้ไม่ฉิได้เยลุผิดตัวได้เอ้อเจ้ามุโลที่น่ะเมธาโลขอได้สิทธิ์อาต้นสมุฤหลวมุลาโลษิยเนี่ยเวอธิปัญญาเปี่ยวกั่วตัวနိုင်เลยเนาะตะคูก็อุทิสะเนี่ยกกุสะอุทิสะสุรา สึกกูสุศีลุไม่อยากอ๋อสึกดิล้วนบ่ากกุสาสรว่ากูเนี่ยอมาตะคู่บ่มาสึกปูนี่ล่ะไอ้นี่นึกลงหาเลยเว้ยอธิปัญญากูเปลี่ยนเกณฑ์สิทธิ์ตัดเด้อธิปัญญากูย่อตั้วสิทธิ์ตัดเด้อบ่อุปมาบาเนี่ยดูตรงสรุษิยกูเมญน่ะปုံเยกูฉิไหนเนี่ยเยหาหลุช้านี่ดิโลไล่แก่คลีดิถ่านี่ดิโลผิดนี่แหละตะโบเว้ยเด้ เอ้อเมญน่ะยึดปอมาบ่ผู้เด้นอกซ้องตะคูก็วิสิกิสาลุขอเด้วิสิกิสาสรอะมันเตียเนี่ยปะทะบีสงเพชะเฉ่มะช้าหน่ายลอกอ๋อสึกเป็นบ้านหมู่เนี่ยตุ่ยเด้อหลูดิหาตะคาตะลีฉิตုံฉะตုံผิดพี่รอบ่สงเพชะหน่ายเนี่ยอณีถาตะคูမျိုးยောက်ตัดเด้อปออะหลูยောက်เนี่ยบีสรุษิยอมันเตียเนี่ยปะทะบีบ่สงเพชะหน่ายเจ๋หาเลยเวสึกเป็นบ้านนี่ดิด้วยจอง อดีญญะนี่เปี่ยวเกินตัวနိုင်เลยอุปมาบาเนี่ยตู่ตรงสวยกุญญะเนี่ยยึกกูฉิแม้ยึกแคว้หาฉิเด้มานอกจุนี่เด้หลุนี่เด้ญุนนี่ฉินี่เด้โตมะหุไอ้นี่ยึกแคว้กูอหม่องเนี่ยฉะทาเด้สวยญะเนี่ยยะบลูว่าบ่ปอนနိုင်มุเอ้ยัมมะยังคาลีลาทาเด้ปัญญายัดติหาเปี่ยวซ้องนี่ล่ะหานิวรณะเตียะลุขอเด้ กามิสันดากามกุญอายุสิทธิ์ที่ล้วนมุนี่เดล้วนมุนี่หมู่ปยาบาระสิทธิ์อโลมัจฉะมัจฉิมนะဖြစ်နေမှုအမုံတရားတွေဖြစ်ပေါ်နေမှုထိနာမိတ်္တစိတ်အားတွေတွန့်ဆုတ်နေမှုဥဒိစ္စကုတ်ကုစာစိတ်တွေစူးစီးလို့မရအောင်လွင့်ပြန်နေမှုနဲ့စိတ်ပူပန်နေမှုဝိသိကိစ္စာ စိတ်ထဲမှာတန်တရားဖြစ်ပြီးတော့ခြေထုံချတော့မချနိုင်ဆုံးဖြတ်ချက်မချနိုင်မှုဆိုတာအဲ့ဒီတဘာဝတရားတွေကိုယ်ရင်ထဲမှာလွမ်းမိုးလာပြီဆိုလို့ရှိရင်ကိုယ်တင်ထားတဲ့ပညာရက်တွေဟာထင်ထင်ရှားရှားခေါင်းထဲမှာပေါ်လာမှာမဟုတ်ဘူးပြောက်ွက်သွားတဲ့အဲ့ဒီတော့ကိုယ်ပညာရက်တွေမမေးမလျော့ဖြစ်ရအောင်ဒီလိုဖြစ်ရတာဟာဒီအကြောင်းလေးကြောင့်ဖြစ်တာဖြစ်တယ်ဒါကြောင့် กามิสันดะဆိုတော့ကာမဂုဏ်အာယုန်စိတ်တွေဖြစ်ပေါ်လာတဲ့အခါမှာထွက်ပေါက်တစ်ခုရှာရမယ်။ဘာနဲ့ထွက်ပေါက်ရှာတော့ဆိုလို့ရှင်လူကိုတွေ့တာတဲ့တွေ့တာတဲ့ဆိုလို့ရှင်မတင့်မတဲ့ယွန်းစပွဲဆိုတာတွေကိုတွေးတော့ခြင်းဖြစ်ထွက်ပေါက်ရှာရမယ်။ပစ္စည်းကိုတွေ့တာတဲ့ဆိုလို့ရှင်ဘယ်အရာမှမမြဲဘူး၊ငါလည်းမမြဲဘူး၊ဒီပစ္စည်းကလည်းမမြဲဘူးဆိုတာဆင်ញင်သုံးသက်ခြင်းဖြစ်ထ
Kandiyahu sinyin sinzache. Alumajapshin nire seye apye naasahu dwito jinpshin tupau sha. Nau soma mita bhavana ti sao chinpshin kuye yenega amongu piang onduwa maapshite. Tina mita solution. Alinyao ne lansan lao, gosegu dejwa lao. Chubang atomu longla wiriya ne tupau sha maapshite. Chusaya me. Odisa kokosa lo kore. Di sait lwimpyan ni raru. Sait hema lomire, lomire maare boma, puban ni raru, pshipo la lo shi. Pibi dare go pire. Akulashi segu dinye on. Tamari chensin de ku. Tali wili madajem shi. Ta go pepsha wa ma pshite. Wishigesa. Tandayari pshini re suru shi no. Tandaya genya genya. Sabi Pashujin, Madira Machine and Amyanjin, Dreddor Singing Donachin, Adinyang of Mindin Yimshin, Tariha, Lumyang on Josalu Yaren. Erejamu, Tutane, Pinya, Namurema, Pinya Ya, Shoba, Dorade, Kamyuma, Akulu, Satema, Chipola Rade, Kamisana, Piavara, Tina Meda, Odisa Gosa, Niverna Sure, Di Wisigesa Sure. Niwarana tiyari ha, lomu kata alo shi, pinyayati ha,
เทศชาปอลามาบ่ฮู้ตาริโกเผ่ชาเป็ดไหนมาเทศชาปอลามาဖြစ်တယ်ကိုယ့်ရင်ထဲမှာတမိုးရှိတဲ့သူတ္တနဲ့ပညာဒီနှစ်ခုအခါအားလျော်စွာဖြည့်ရှင်းသည်ဆုံးဖြတ်သည်နော်ထပ်ပေါင်းရှာနေတဲ့သူသိရှိနားလည်ပြီးမြတ်စွာဘုရားရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးနိုင်ကြမှာဖြစ်ပါတယ်တရားချက်ခင်သူတို့ရှင်ပြိဒါပေါင်းတို့မြတ်ဗုဒ္ဓရဲ့ဆုံးမတရားတော်တွေဟာအကြောင်းနဲ့အကျိုး အကောင်းနဲ့အဆိုးဆိုရလို့ခွဲခြားရှင်းလင်းဟောကြားဆုံးမထားတာဖြစ်သည့်အတွက်ကြောင့်မိမိတို့ဟာနာယူမှတ်သားပြီးတဲ့ခါမှာလက်တွေ့ကျင့်သုံးလိုက်နာဆောင်ရွက်ခြင်းဖြင့်မိမိတို့အလိုရှိတဲ့ကောင်းကျိုးချမ်းသာတွေကိုရနိုင်မှာဖြစ်တယ်လို့ကိုယ်စီကိုယ်စီယုံကြည်ပြီးစူးစမ်းအားထုတ်နိုင်ကြပါစေကုန်သတည်း